ရိယာနွယ်ဝင်သူတော်စင်အပေါင်းတို့ခမညာနိုင်ငံကျော်ဓမ္မကတိကတမင်ညာဆရာတော်ဖျားသည်ဓမ္မဆက်ကပဝတ္တနသုတ်တော်ကိုဟောကြားတော်မူမည်ဖြစ်ပါ၍ယိုသေးစွာနာကြားကြပါရန်တိုက်တွန်းနှိုးဆော်အပ်ပါသည်ခမညာဘုံဘံပါရမီထိန်ထိန်ဝေသည်စိန်နေချောဖြာစောဖရာကရှိလျာလွန်လေးနေသင်ချဲနှင့်ကန့်နေတသိန်းဆင့်စင်သောပါရမီကိန်းတို့ကိုဖြီသိန်းစီးပူတော်မူခဲ့ရာဒီပင်ငရဆာကတ္တဝါဆုံးစောထောဖုံတို့ဤမြေကျုံဒီပြားရေးပန်းကိုဆင်မြောင်းတော်မူခဲ့ပြီဒီနောက်ထွန်တောက်ကဲမြင့်ပါရမီဟုံးကအလုံးစုံရင်သဖြင့်ပွင့်လွန်လီကြုံလီသောတိုင်းပုံမိစီမှကပိလာအောင်ခံနန်းတော်ကြီးသခင်ဘုရင်တုတ်တော်ရလာ၏ညာနမဒေဝီမဟေဒီဝမ်းတိုင်း၌ကိမ့်ပိုက်တော်မူပြီလျင်လုံမိနီဥယင်ဝဲဖွားမြင်တော်မူခဲ့၍16နှစ်အရွယ်တော်တွင်မဲရဲ့တော်ကံဘူးဘွားနဲ့ဆူလျားတော်ရစ်စင်လာရာဟုဖွားမြင်လင်းနမိတ်ထင်ပြီတွင်ကြီးရွှင်တော်မချမ်းမြေလောကီမာကြီးငွေပြီထိုရနေ့ညသံကောင်ဆွေနန်းကိုခွာဆောင်၍နောမတော်ကံတပည့်တို့မြန်ထွက်တော်မူခဲ့လေသည်အနောမတော်ဆွေတွင်ဆန်းတော်ကိုဖြတ်ပေ၍ရှိသွဲသောပရိခယကိုကတိကာပြမမင်းသက်ဆင်း၍လူကသဖြင့်လူနတ်တို့ထိတ်ပန်းသည်ညယဟံပြုပြီးသောအကျင့်သောဒုက္ခရ၆နှစ်မြတိုင်တိုင်ကျင့်နိုင်ဖို့ခက်ခဲကိုရဲရဲကြီးကျင့်သုံးတည်းနောက်ဆုံးနှစ်အတိုင်ပင်ဘောရီဝိမာန်တိုင်ဝဲလေးဆိုင်သောတစ္ဆာနှင့်ပုရိအာမြိုက်ပန်းကိုသောလန်ငါလွယ်ကူရွှေလက်တော်ချူပြီးမှရန်သူတော်ငါတွေနှောက်ကြသည်မှစစ်တွေကိုညံ့ညက်ကြေချေမုန်းတဲ့ရွှေဖုံတော်ဘုံတခွန်ကိုမိုးစုံထိဖြန့်သွားဘုံသုံးစင်ခရိုင်ပြားမှမြတ်ဖရာဖြစ်တော်မူလေသည်လူရောနှစ်ပါးပြမမကျွင်းဘုံကပင်ကဝတ်စင်ပူဇော်ကြရာသမ္မာသမ္ဗုဒ္ဓသုံးလောကမကိုက်အမြိုက်ချောထားမြတ်ဘုရားဖြစ်တော်မူပြီးသောကိုတော်ရီလာဖို့ချမ်းသာဖြင့်တတ္တတ္တံမြတ်ဌာနဝေနဝတာလီရစ်စင်စီဖြင့်ယက်တီမွေ့လျော်စံပယ်တော်မူပြီးသည့်နောက်ပေါရောက်သိမြင်တရားလောင်းအစဉ်ကိုဆင်ញင်တော်မူလျာလွန်စွာနဲ့နဲ့ခက်ခဲပြီးတောင်းတရားလောင်းကိုအပေါင်းများစွာသတ္တဝါတို့သည်ဘယ်မှာတိနိုင်ကြမည်နီကိလေသာပြောထုညစ်ကြေးမြူနှင့်နတ်လူပြန်မှာသတ္တဝါကိုငါဤတရားမဟောကြပဲငါကားကိုရီချမ်းသာမိ၍ငြိမ်ကြီးငြိမ်စွာဖိုးချမ်းသာဖြင့်ဝင်စားကားနေတော်မူနှလုံးဖြင့်စောထုတ်ဖုံးမြဖရာသည်အာလျော်တော်မူခဲ့ကြံတရားထိုတိအခါမောဗြမဟုမဟာသဟံပတိအေကုံတိလီတော်နတ္တိဝတ္တဘောလောကဘောအိုအချင်းတို့လောကလောကကြီးသည်နတ္တိဝတ္တပျက်စီတော်မူတကားဤကဲ့သို့ညီးတွားလျက်ဘုရားရှင်အထံသို့လင်းမြန်းစွာသက်ဆင်း၍ရှ िख ိုးခြင်းအင်တလီအကျဉ်းချင်းတင်းချီလျက်သမင်ကြီးစေနာယုတ်သေးခြင်းအဖျားပြားကိုရှေ့တော်မှာပြုပြီးမှဒေသိတုဗန္ဒေဘဂဝါဓမ္မံဗန္ဒေဘဂဝါဖုံတော်နေဝွန်ထွန်းတထိန်တိန်သာဂိထောဖူနိဗ္ဗာန်မူဓမ္မံပြင်းမြင်ချိုးတွင်အလင်းထိန်လေဓမ္မဆက်ကိုဒေသိတုတတ္တဝအများအားကရုဏာရှိထား၍ဟောကြတော်မူပါဖရာဝတ်တော်ကတဏ္ဏဤကဲ့သို့တောင်းမှသဖြင့်နိဗ္ဗာန်ပိုင်အရှင်လေးသစ္စာသခင်သည်သိမြင်ပြီးတရားမြတ်ကိုဟောမြတ်တော်မူခြင်းဟာကရုဏာအာယုံမွှန်းထုံသောနှလုံးသားဖြင့်ဆုံးမြတ်တော်မူပြန်လေသည်တွင်
ပြမသဟံပတိအဘိယစကခွင်တောင်းသည့်ကိစ္စကြောင့်လောကကိုညံကွန်ရခြင်းဖြန့်ကျိပြီးရှုလီသောညံဆက်ခုအတွင်သို့ထင်အလင်းမြင်လာတုံမိဂရာမြေယကုံတွင်ပြည့်စုံပြီးပါရမီ၅ပါးသောဝဂီအစကြီးအာရိကံဓမ္မဆက်သုတ်တံကိုသမုဋ္ဌံခွန်အိမ်၍ညှို့မိန်တော်မူခြင်းဟာရွှေစက်ကြပရုံပန်းစုံလျာကြွာမြန်း၍ဗောဓိနာအောင်မြေမှရှောင်းသွေး၍အကြွမိဂရာဗျာဝနတွင်တပဒငါဥဒုအတရားသူဟောကြတော်မူလီဒီမှဒွေမေဘိခွေအန္တပပစီတေနာနတိဝိတပံဤကဲ့သို့အစဖျားသောဓမ္မစက်ကြတရားမြတ်ကြီးဖြစ်လေသည်ဖျားဆင်းခြင်းဖြစ်ပြီးသောအခါရှိဟုစွာဖြင့်စက်ကြတရားဟောတော်မူခဲ့သည့်အချက်များကိုထောက်ထားကားဆင်ခြင်းလင်းလင်းကြီးမြင်ရပြီလျင်သူတော်စင်မြတ်ကလေးယဗရာမျိုးတပ်ပါလျက်သာသနာတော်ကိုခိုးလုံ၍ကြည်ုံခြင်းရှိကြသောကလျာဏဂိုင်းဝင်သရာရကြည်လင်ပါရမီရှင်ပေါင်းတို့သည်စိတ်တမအရင်ခံလျက်သမုတ်ထံဆက်ကြမြက်လာသောတုတ်ဓမ္မကိုနှုတ်လျားဖြင့်ကွန်မြူ၍ယဉ်ကျူးရွဆိုကြကုန်အံတည်းသာနမောတသဗ္ဗဂဝါတောထာတောသမ္မာသမ္ဗုဒ္ဓသာနမောတသဗ္ဗဂဝါတောထာတောသမ္မာသမ္ဗုဒ္ဓသာနမောတသဗ္ဗဂဝါတောထာတောသမ္မာသမ္ဗုဒ္ဓသာဒိက္ခုနပိသဝဂိနဣတိပရဏနာမကေမိဂဒာယေဓမ္မဝရံယံတံနိဗ္ဗာနပါပကံသဟံပတိနာမကိနာမဟာဗျံမိနာယာစီတောသတုတေသံပကာတင်တောလောကနာထောအရိတိနန္ဒီတံသဗ္ဗဒေဝိသဗ္ဗသံပတိတာရကံသဗ္ဗလောကဟိတာထာယဓမ္မစကံပနာမဟိဧဝမေတုတံဧကံသမယံဘဂဝါဘာယနတိယဝိဟရတိဣတိပရဏိမိဂရာယေတတရာခောဘဂဝါပိသဝဂိယေဘိက္ခုအာမံတိတိဒွေမေဘိက္ခွေအန္တပပစီတေနနတ်တိဝိတဗံကတမေဒွေယောဇာယံကာမေတုကာမတုခန္ဓိကာနုယောဂောဟိနောကမ္မောပောထုဇဏီကောအနရိယောအနထသံဟိတောယောဇာယံအတ္တတိလမထနုယောဂောဒုက္ခအနရိယောအနတ္ထသဟိတောဣတိခောဘိက္ခဝေဥဘောအံတေအနုပကမ္မမိစီမပရိပရံတထာဂတိနအဘိသံဗုဒ္ဓံသက္ခုကရဏီညာနကရဏီဥပသမာယအဘိညာယသံဗုဒ္ဓယနိဗ္ဗာနယသံဝတ္တိကတမသသဘိက္ခဝေမိစီမပရိပရံတထာဂတိနအဘိသံဗုဒ္ဓံသက္ခုကရဏီညာနကရဏီဥပသမာယအဘိညာယသံဗုဒ္ဓယနိဗ္ဗာနယသံဝတ္တိအယမေဝရိယောထင်ဤကောမေကောတယချီတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝောသမ္မာဝါယမောသမ္မာတတိသမ္မာသမာဓိအယံခောတာဘိက္ခွေမိစီမပရိပရာတထာဂတိနအဘိသံဗုဒ္ဓံသက္ခုကရဏီညာနကရဏီဥပသမာယအဘိညာယသံဗုဒ္ဓယနိဗ္ဗာနယသံဝတ္တိဣရန်ခောပါဏဘိက္ခွေဒုက္ခံရိယတစ္ဆံဇာတိပိဒုက္ခသရာပိဒုက္ခယာရိပိဒုက္ခမရဏံပိဒုက္ခံအပိယေဟိသံပျောကောဒုက္ခောပိယေဟိဝိပျောကောဒုက္ခောယံပိသနလပတိတံပိဒုက္ခံတံခိတေနာပိစုပါရနေခန္ဓာဒုက္ခံဣဒံခောပါဏဘိက္ခွေဒုက္ခသမုဒယံ
Ariyavisam Yayatana bono vika nandiyaka dhagata Tatra tatra vinandini Diyachidam kamatana bhavatana vivavatana Idam kopana vika viduka niroram riyavisam Yodhata yivatana ya asita vidaka niroro Sāgho pati neite gho mūti anālayo Idan kopana vikvi dukkha nirora gāmini parivara ariyadesam Ayami variyo tingi gomego Diyatiram tamadeti tamadengabo Tamavasa tamakamanto Tamaziho tamavayamo tamadri tamatamari Idan dukkha riyadesam di me vikvi Bhuvye nanu du te du dhamme du Sekho urapari jnana urapari Pinya urapari vaisa urapari Aloko urapari Tankhopani dan dhokkham ariyatisam Parenye yanti me vikhuve Bhuvye nanu du te du dhamme du Sekho urapari jnana urapari Pinya urapari Veda urapari, aloko urapari. Tankhopani dan dhokkhan riyadvesam, parinyatam di me bhikkhave. Bhuve nanu du te du dhamme du, sakho urapari, jnana urapari, pinya urapari, veda urapari, aloko urapari. Idan dhukha tamurya ariyadvesam di me bhikkhave Bhuve nanu du te du dhamme du Sakho urapari, jnana urapari, pinya urapari Veda urapari, aloko urapari Tankho panidan dhukha tamurya ariyadvesam Pahata bhandi me bhikkhave Bhuve nanu du te du dhamme du Sakho urapari, jnana urapari, pinya urapari, veda urapari, aloko urapari. Tankho panidan dhukha tamurya ariyadvesam, bahinan di me bhikkhave, bhuve nanu du te du dhamme du. Sakho urapari, jnana urapari, pinya urapari, veda urapari, aloko urapari. Idan dhukha nirodham ariyadvesam di me bhikkhave Bhuve nanu du te du dhamme du Sakho urapari, jnana urapari, pinya urapari Veda urapari, aloko urapari Tankho panidan dhukha nirodham ariyadvesam Desikata bhandi me bhikkhave Bhuve nanu du te du dhamme du Sakho urapari, jnana urapari, pinya urapari, veda urapari, aloko urapari. Tankho panidan dhukha nirodham ariyadvesam, desikatan di me bhikkhave, bhuve nanu du te du dhamme du. Sakho urapari, jnana urapari, pinya urapari, veda urapari, aloko urapari. Idan dhukha nirodha gāmini parivara ariyadvesam me bhikkhave Bhuve nanu du te du dhamme du Sakho urapari, jnana urapari, pinya urapari Veda urapari, aloko urapari Tankho panidan dhukha nirodha gāmini parivara ariyadvesam Bhaveta bhandi me bhikkhave Bhuve nanu du te du dhamme du Sakho urapari, jnana urapari, pinya urapari, veda urapari, aloko urapari. Tankho panidan dhukha nirodha gāmini parivara ariyadvesam, bhavitan di me bhikkhave, bhuve nanu du te du dhamme du. Sakho urapari, jnana urapari, pinya urapari, Veda urapari, aloko urapari. Yava kīmesa me bhikkhave, ime tu sadu duriyadese du,
ဧဝံတိပိဝတံ ద్వారသာကာရံ యథాభూతံ జ్ఞానదతనံ నతువితౌదံ అహోతి నివదావహం భైక్ఖే తదేవకే లోకే తమరకే తజమకే తదగనాజమనియ బజాయ తదేవమనుత్తాయ అనుత్తరం తమ్మాతం బోధి అవితం బుద్ధోతి పిసిణ్యతే యదోసా ఖోమే భైక్ఖే ఇమే తుసతుతు అరియ తిసేతు ఏవం ఇబ్రివోదం ద్వారతాకారం యథాభూతం జ్ఞానదతనం తువితౌదం అహోతి అథా భిక్ఖవే తరేవకే లోకే తమరకే తజమకే తసమనాజమనియ బజాయ తరేవమనుత్తాయ అనుగ్రహం తమ్మాతంబోధే అవితంబుద్ధోతి పిసిణ్యతే జ్ఞానేసా పన్నమే దతన ఉరపారి အဂုပ္ပာမေဝိမုတ်တိအယမတိမာဇာတိနတ္တိဓာနိပုဏဘဝတိဣဒံမဝဇ္ဇဘဂဝါအတ္တမနာပိစ္ဆဝဂိယဒိက္ခုဘဂဝတောဗာတိတံဘိနံတုံတိဣမသမေဇာပန္နဝေယကရဏသမိံပညာမာနိအာယသမတောကုန်တိညတဝိရဇံဝိဒမလံဓမ္မစကုံဥရပါရိ ယံကိဉ္စီသမုဒိယဓမ္မံသဗ္ဗံတံနိရောဓဓမ္မံတိဗုဒ္ဓိတေဇာပါဏဘဂဝတံဓမ္မစကေဘုံမာဓေဝသရမလုကဝေတုံဧတံဘဂဝတဘာတိယံဣတိပရဏိမိဂဓာယေအနုဒရံဓမ္မစကံဗုဒ္ဓိတံအပရိဝတိယံသမနေနဝဓမ္မနေနဝဒေဝေနဝမာရိနဝ ယမုနာဝကိနာစီဝလောကသမိန်တိဘုံမန္တန်ဒေဝနံသဒ္ဒတုတ်တဝံစတုမဟာရာဇိကာဒေဝသဒ္ဒမနုဿဝေတုံစတုမဟာရာဇိကာနံဒေဝနံသဒ္ဒတုတ်တဝံဒါဝရိနာဒေဝယမဒေဝတုတ်တိတာဒေဝနေမာရတိဒေဝပရဏိမိတာဝတ္တဝရီဒေဝဓမ္မကာယိကာဒေဝသဒ္ဒမနုဿဝေတုံ ဣတိပရဏိမိဂဓာယေအနုတ္တရံဓမ္မစကံပုတိတံအပိဝတိယံသမဏိနဝဗျမဏိနဝဒေဝိနဝမာရိနဝယမုနဝကိနာစီဝလောကသမိတိဣတိယတေနခနေနတေနလေယနတေနမုတေနယာဝဗျမလောကသတ္တောအဘုကိစတိ အရင်သာတသသည်လောကဓာတုတံကံပိတံပကံပိတံဘဝေတိအမနောဇအုံလာသောဩဘသောလောကိပါတုရဟောတိအတိတ်ကမ္မဒေဝနံဒေဝနုဘဝန္တိအထာခောဘဂဝါဥရဏဥရဏေတိအညာတိဝတ္တဘောကွန်တိညောအညာတိဝတ္တဘောကွန်တိညောတိဣတိဟိရံအာယသမတောကွန်တိညတာ ဣညာတိကွန်တိညောတွေ့ဝနမဟောတိအထာခောအာယသမဣညာတိကွန်တိညောဒိဋ္ဌဓမ္မောပတ္တဓမ္မောဝိရိဒ္ဓဓမ္မောပရိယောဂဟဓမ္မောတိဏဝိသိကိစ္ဆောဝိကတကထံကထောဝေသရိဇပတ္တောအပရပိစယောတတုသာသနေဘဂဝန္တာဧတဒဝောစာ လဗေယံဗန္တိဘဂဝါတောတဏိကေပပိဇံလဗေယံဥပသံပရံတိအေဟိဘိက္ခုတိဘဂဝါအဝောစသခါတောဓမ္မောစရဗ္ဗမစရိယံသမ္မဒုက္ခကအန္တကရိယာယာတိသာဝတ္တသအာယသမတောဥပသံပရအဟောတိတိဓမ္မစကပုရဏသုတ္တံနိဋ္ဌိတံ သတုတေသံတေသလေးပါးကိုပကတိတော်ပြတော်မူလိုသောလောကနာထောလူတို့၏ကိုယ်ခွင့်အားဖြစ်တော်မူသောမြတ်စွာဘုရားသည်သဟံပတိနာမကိနသဟံပတိအမိရှိသောမဟာပြံမေနာမဟာဓမ္မမင်းသည်ရာဇိကြောတရားဟောစဉ်တော်ကတောင်းမအပ်သည့်ဖြစ်၍ဝါတောင်းမအပ်သောဘုရားသခင်သည် ဣတိဗန္နနာမကေဖယပိစိကဗုဒ္ဓရာတိယာတို့၏
ကောင်းငင်မတရားကောင်းငင်တို့တရားချီ၏ဣတိပရဏအမိရှိသောမိဂဒါယေသာရုအဘိမေပိယမိဂရာဝုံတော်၌ပိဇဝကိနံပိဇဝကိအမိရှိကုန်သောဘေကုဏံကွန်တညာဝပပတ္တိယမဟာနံအတ္တိယဟံတို့အားနိဗ္ဗာန်ပါကံနိဗ္ဗာန်သို့ရောက်စေတတ်သော ဓမ္မဝရံတရားများဖြစ်သောယံဓမ္မစကံအကျင့်ဓမ္မစကြာဒေသနာကိုအာရီရီဟောတော်မူပြီ။သဗ္ဗတိဝေဟိခသိင္ကုံသောသမုတ္တိနာဥပတ္တိနာဝိတုဒ္ဓိနတ္တုတိဝါခသိင္ကုံသောနဗ္ဗမတုတိနန္ဒီတံနိလုအသောသဗ္ဗတံပတ္တိသာရကံခသိင္ကောလောကီလောကုတ္တရာပိစုပ္ပန်တန်မြာစီစိန်ကိုပြီးစေတတ်သော ธรรมธรรมสกันโทธรรมสัจจะเจตนาတော်ကိုตัปปะโลกะหิจาถายะขะติงโกโลกะหิอสีบัวจุงหาเหโอตุโรกัมโนมยังหารุติปะนามะยัจจะกุงอังปานิกัลวะสิมหากัตตวะอีรันทุฏฐะอีธรรมสกะปุรณะทุกโกเมมยะอะจะนุอานันดามะเทวีบะกวาโตมะสวะพะยะหิตัมมุขะเมมောက်โตมะ เอวอีโตตุตังจาลัยอีเอกันตวาโลตมยังคานัยภะคะวะมัสสวะพะยาติปายนะติยังบาติปีไนอิติปะระณีอิติปะระณะอมิสิโตมิกาทายิมิกราหุโตไนวิหรตินิโรมุอีตันตระขอโทอิติปะระณะมิกราหุโตวะนิโรมุโตขา ဘဂဝါမြတ်စွာဘုရားသခင်သည်ပင်စားဝဂိယပင်စွဲကီမြည်ရှိကုန်သောဘေကုယံတို့ကိုအမှန်တည်းသည့်မိန့်တော်မူ၏ဘေကုယံတို့ပါပါစီတေနာယဟံဖြစ်တော်သူသည်ဂျွေနှပါကုန်သောဣမေအန္တာဤအယုတ်တရားအစုတို့ကိုနတ်သေးဝိတ္တပါမမိဝဲအကုန်ဂျွေအန္တာယဟံတို့မမိဝဲအကုန်သောအယုတ်တရားအစုနှပါတို့ဟူသည်ကတမေဘေတိတို့နိ ရှင်သောယုတ်သောကံမောရွာသူတို့၏ဥစ္စာဖြစ်သောဘောဓုဇနီကောပုရုဇံတို့၏အလေးအကျက်ဖြစ်သောအနတ္တိယောရိယာတို့၏ဥစ္စာမဟုတ်သောအနတ္တသံဟိတောစိဝါချမ်းသာဖြစ်ကြောင်းနှင့်မဆက်သောကာမိတုတေဘုမကတရားသည်ဟုသောဝတ္ထုကာမတို့၌ကာမတုခ္ခဏိကံနုယောကိုဆန္ဒရာကဤဟုသောကိလေသာကာမနှင့်ရှင်သောချမ်းသာကို အဖန်တယ်ခံစားခြင်းဟုဆိုသောယောဇာယံယောဇာယံအံတော်အကျင့်အယုတ်တရားအစုတည်၎င်းဒုက္ခဆူညံ့မှုမှီ၍အိတ်ချင်းစသည်ဖြင့်ဆင်းရဲကိုဆောင်းတတ်သောအနတ္တိယအရိယာမဟုတ်သောဒိဋ္ဌိတို့၏ဥစ္စာဖြစ်သောအနတ္တတန်ဟိတောစိဝါချမ်းသာဖြစ်ကြောင်းနှင့်မဆက်သောအတ္တကိလမထာနုယောကမိမိကိုယ်ပင်မင်းကိုအဖန်တယ်လည်းဖြစ်စေတတ်သော ယောဇာယံယောဇာအယံအံတော်အကျင့်အယုတ်တရားအစုတည်၎င်းဒွေအန္တာယုတ်တရားအစုနှစ်ပါးမိကုန်၏ဒေခွေယံတို့ဣတိခောဝောအန္တိထောကာမတုခ္ခဏိကနုယောကအတ္တတိလမထနုယောကဟုသောအယုတ်တရားအစုနှစ်ပါးတို့ကိုအနုပါကံမကံမှု၍တတ္ထာဂတိနာငါဖျားသည်အဘိဓမ္မူရာထိုးတွင်၍သိတော်မူအပ်သော သကုကရဏီပစ္စာလေးပါးကိုမြင်တော့ပညာမျက်စိကိုပြုတတ်သောဉာဏကရဏီပစ္စာလေးပါးကိုတည်ခြင်းကိုပြုတတ်သောမေဇိမာကာမတုခ္ခဏိကနုယောကသတ္တရဒိဋ္ဌိဟုသောတခုသောအစုအတ္တကိလမထနုယောကဥစေတာဒိဋ္ဌိဟုသောတခုသောအစုဤအလဲ၌ဖြစ်သောပဋိပဒါကိုဆင်းရဲမှထွက်မြောက်ခြင်းကိုအလိုရှိသောသူတို့သည် ကျင့်အားသောအကျင့်သည်ဥပဒ္ဓမာယာကိလေသာငြိမ်းခြင်းသည်ဟုသောသဥပါဒိသာနိဗ္ဗာန်အကျိုးငှာအဘိညာယသစ္စာလေးပါးကိုထူးသောဉာဏ်ဖြင့်သိခြင်းငှာသံဃောရာယသစ္စာလေးပါးကိုကောင်းစွာသိခြင်းငှာနိဗ္ဗာနာယအနုပါဠိဒိသနိဗ္ဗာန်အကျိုးငှာသံဝတ္တိဖြစ်၏ဒေကွေယံတို့တတ္ထာဂတိနာငါဖျားသည်အဘိသံဗုဒ္ဓါထိုးတွင်၍သိတော်မူအပ်သော ဇဂုကရဏီတစ္ဆာလေးပါးကိုမြင်တော်ပညာမျက်စိကိုပြုတတ်သောညာနာကရဏီတစ္ဆာလေးပါးကိုသိခြင်းကိုပြုတတ်သောယာမစ္စည်းမပရိပရာအကျင့်အလတ်ဖြစ်သောအကျင့်သည်
ဥပါဒမယကိနေတာညင်းညင်းဒီဟုသောသဥပါဒိတိတာနိဗ္ဗာန်အကျိုးငှာအဘိညာယသစ္စာ၄ပါးကိုထူးသောညာဖြင့်သိခြင်းငှာသံဃောရာယသစ္စာ၄ပါးကိုကောင်းစွာသိခြင်းငှာနိဗ္ဗာန်ယအနုပါဒိတိတာနိဗ္ဗာန်အကျိုးငှာသံဝတ္တတိဖြစ်၏သံမစ္စည်းမှာပရိပရာထွာလာဖြစ်သောခြင်းဒီကဓမ္မာသအဘေနီအရိယောမြတ်သောထင်းကြီးကိုအင်္ဂါ၈ပါးနှင့်ပြည့်စုံသောအယံမိဝမေဂောဤမလင်သည်ဤဓမ္မကင်ကဤမကင်သည်တရားထာကတမံအဘေနီသမ္မာဒိဋ္ဌိကောင်းစွာမြင်မြင်သမ္မာသင်္ကပ္ပကောင်းစွာကြံခြင်းသမ္မာဝါစာကောင်းစွာဆိုခြင်းသမ္မာကမ္မန္တောကောင်းစွာပြုခြင်းသမ္မာအာဇီဝကောင်းစွာအသက်မွေးခြင်းသမ္မာဝါယမောကောင်းစွာအားထုတ်ခြင်းသမ္မာတ္တိကောင်းစွာအောင်ငဲ့ခြင်းသမ္မာသမာဓိကောင်းစွာတည်ကြည်ခြင်းဤဓမ္မဇတ္တဤရှင်းပါသောသောတရားစီမက္ကင်ကံမက္ကင်မီဘိက္ခွေယံတို့တထာရတေနငါဘုရားသည်အဘိသမ္ဗုဒ္ဓထိုးတွင်၍တည်ရသောဇကုကရဏီသစ္စာ၄ပါးကိုမြင်တတ်သောပညာမျက်စိကိုပြုထားသောညာနာကရဏီသစ္စာ၄ပါးကိုသိခြင်းကိုပြုထားသောအယံခောသမစ္စည်းမှာပရိပရာဤမက္ကင်ရှင်းပါသည်ဟုသောအလတ်ဖြစ်သောခြင်းသည်ဥပါဒမာယာကိလေသာညင်းညင်းသည်ဟုသောသဥပါဒိတိတာနိဗ္ဗာန်အကျိုးငှာအဘိညာယသစ္စာ၄ပါးကိုထူးသောဉာဏ်ဖြင့်သိခြင်းငှာသမ္မောဒာယသစ္စာ၄ပါးကိုကောင်းစွာသိခြင်းငှာနိဗ္ဗာနာယအနုပါဒိတိတာနိဗ္ဗာန်အကျိုးငှာသံဝတ္တတိဖြစ်၏ဘိက္ခွေယံတို့ဇာတိပိပရိသန္တိနေရာယုံတိနိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏ဇရာတိဆွေရောဟောင်းမြင်အုံမင်းမြင်ရောရာခြင်းတိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏ဗျာတိပိဖြာနာရာခြင်းတိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏မရဏပိတရားခြင်းတိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏အပိယဟိမရှိမနှင့်လောသောတတဝါသင်္ခါရတို့နှင့်လံမယောကောပြေတူတကွာပေါင်းရှင်းရယုံတိနိဒုက္ခဆင်းရဲဤပြေရှင်းနှင့်လောသောတတဝသင်္ခါရတို့နှင့်ဝိပယောကောပြေကွေကွင်းကင်းကွာရှဲခွာဖဲ့ခြင်းမပေါင်းရှင်းရခြင်းတိဒုက္ခဆင်းရဲဤယံပိဿာကျင်ပရိတန်ဒီနေခြင်းစသောသဘောတရားငှအာမဖြစ်ပါမူကောင်းလေစွာစသည်ဖြင့်တောင်းတခြင်းကိုနလဘတိမယအာတံပိထုတောင်းတာရင်မရခြင်းဒီလိဒုက္ခံဆင်းရဲ၏။သကိတ္တနာကျင်းအားဖြင့်ပိစား၅ပါးကုန်သောဥပါဒာနှင့်ခန္ဓာဥပါဒိုင်းအာယုံဖြစ်သောခန္ဓာတို့သည်ဒုက္ခဆင်းရဲကုန်၏။ဣဒံခောပနာဓမ္မဇာတံဤဇာတိအစရှိသောတရားသည်ဒုက္ခံဒုက္ခဖြစ်သောအရိယသစ္စာအရိယတို့သည်သိရသောသစ္စာမည်၏။ဘိက္ခဝေယံတို့ယယန္တနာကျင်လောဘသည်သောနောဝိကတဖန်ဘဝသည်ကိုဖြစ်စေတတ်လောအလိရှိ၏။နန္နိယကလဟကတာနှင့်သက်ချင်းတက်ချင်းဖြစ်ဖြစ်၏။တတရာတကထိုထိုကိုဤအဖြစ်ထိုထိုအာယုံ၌အဘိနန္ဒီနိအလောနှင့်သက်တတ်၏။ဤဒံဧသတဏဤတဏသည်တယထကတမဘေနီ။ကာမတဏယူပါယုံစသောဝတ္ထုကာမကိုတတ္တလောတဏ္ဏ၎င်းဘဝတဏ္ဏပပ္ပရာဒိဋ္ဌိနှင့်တကွဖြစ်သောတဏ္ဏ၎င်းဝိဘဝတဏ္ဏဥစ္စေရာဒိဋ္ဌိနှင့်တကွဖြစ်သောတဏ္ဏ၎င်းဤရန်ခောပနာဓမ္မဇတ္တဤတဏ္ဏဟူသောသဘောတရားသည်ဒုက္ခသမုဒယံဒုက္ခိုင်အကြောင်းဖြစ်သောအရိယပစ္စံအရိယတို့သည်သိအပ်သောတစ္ဆာမိဘိက္ခွေယံတို့တတယေဝတဏယထိုကာမတဏစသည်ဖြင့်ဝေဘာအပ်သောလောဘဤသာလျင်ယောအတိတဝိရာဂဏီရောတော့အကျဉ်အကျဉ်မဲ့တချင်းကင်ရာချူဟာဖြစ်သောနိဗ္ဗာန်သည်ယောဇံကိုကျဉ်ဆွံ့ရာဖြစ်သောနိဗ္ဗာန်သည်ယောပတိနိသေကိုအကျဉ်ဝိစွာဆွံ့ရာဖြစ်သောနိဗ္ဗာန်သည်ယာမုဒ္ဒီအကျဉ်လွတ်ရာဖြစ်သောနိဗ္ဗာန်သည်ယောအနာယောအကျဉ်ကဉ္ညခြင်းကင်ရဖြစ်သောနိဗ္ဗာန်သည်အဋ္ဌိရှိ၏ဤရန်ခောပနာဓမ္မဇတ္တဤနိဗ္ဗာန်ဟူသောသဘောတရားသည်ဒုက္ခနိရောဓံဒုက္ခ၏ချုပ်အားဖြစ်သော
အရိယသစ္စာဝိရာရုသည်သိအပ်သောသစ္စာမည်ဣခေယံတို့အရိယောမြတ်သောယာမိဝမကောဣမက်သီလျံအထင်ကြီးကောအင်္ဂါ၈ပါးနှင့်ပြည့်စုံ၏ဣဒံမက်ခင်ကံဣမက်ခင်သည်တယထကတမံဘေနိသမ္မာဒိဋ္ဌိကောင်းစွာမြင်ခြင်းသမ္မာသင်္ကပ္ပောကောင်းစွာကြံခြင်းသမ္မာဝါစာကောင်းစွာဆိုခြင်းသမ္မာကမ္မန္တောကောင်းစွာပြုခြင်းသမ္မာအာဇီဝကောင်းစွာတမွေခြင်းသမ္မာဝါယမောကောင်းစွာအထုခြင်းသမ္မာတတိကောင်းစွာအောင်မြင်ခြင်းသမ္မာသမာဓိကောင်းစွာတည်ကြည်ခြင်းဤဒံခောပန္နဓမ္မဇာတံဤမဂ္ဂင်၈ပါးတရားသည်ဖြင့်ဒုက္ခနိရောဓဂါမိနိပရိပဒာဒုက္ခဤချုပ်ရနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယသစ္စာအရိယရူသည်သိအပ်သောသစ္စာမိ၏ဒေကွေယံတို့ဣဒံဣဒနာမရဝသောတိဗုမကတရားစီဒုက္ခဒုက္ခဖြစ်သောတိယသစ္ဆံတိယသစ္ဆာမိဣတိသောမိမယငါဖယားသည်ပုဂေဖယားဖြစ်စီမှရှေး၌အနန္တုတ္တေသူမကြားသဘုကုံသောဓမ္မိတုသစ္စာတရားတို့၌ဆက်ခုံဒုက္ခသစ္စာကိုမြင်တာသောပညာမျက်စီသည်ဥဒါပါရိထင်ရှားဖြစ်၏ဉာဏ်နှင့်ဒုက္ခသစ္စာကိုသိခြင်းသည်ဥရပါရီချင်းရှားဖြစ်၏။ပညာဇာတိဒုက္ခစသည်ကိုအပြာအားဖြင့်သိခြင်းသည်ဥရပါရီချင်းရှားဖြစ်၏။ဝိညာဒုက္ခသစ္စာကိုထိုးထွင်း၍သိခြင်းသည်ဥရပါရီချင်းရှားဖြစ်၏။အလောကဒုက္ခသစ္စာကိုဖုံးလွှမ်းတတ်သောမောဟရီဟုသောအမိုက်တိုက်ကိုဖျက်ဆီးတတ်သောပညာအယောင်အလင်းသည်ဥရပါရီချင်းရှားဖြစ်၏။ဧကဝေယံတို့တံခောပဏိတံဒုက္ခံတိယသစ္စံထိုဒုက္ခဖြစ်တော်ရိယသစ္စာကိုပရိညေယံဤတရားကဒုက္ခရီဤဒုက္ခကဤညလာတိဤထက်အလုံးဤမအောက်အယုတ်မရှိဟုထဝန်းကျင်မှပိုင်းခြား၍သိရ၏ဤဒီသူမိမယငါဖယားသည်ပုဗေဖယားဖြစ်သည်မှရှိ၌အနန္တုတ္တေတုမကြာသဘုကုံသောဓမ္မိတုသစ္စာတရားတို့၌ဆက်ခုံဒုက္ခသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရိထင်ရှားဖြစ်၏ဘိက္ခူယံတို့တံခောပဏိတံဒုက္ခရိယသစ္စံထိုဒုက္ခဖြစ်သောရိယသစ္စာကိုပရိညာတံဤထက်အလွန်ဤမအောက်အယုတ်မရှိဟုထဲဝန်းကျင်မှပိုင်းခြား၍သိရသည်ဤတိဤသို့မေမယငါဖယားသည်ပုဂေဖယားဖြစ်သည်မှရှေး၌အနန္တုတ္တေတုမကြားသဘုကုံသောဓမ္မိတုသစ္စာတရားတို့၌စကုံဒုက္ခသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရိထင်ရှားဖြစ်၏ဘိက္ခူယံတို့ဤဒံဤတနာဟုသောလောဘသည်ဒုက္ခသမုဒယံဒုက္ခ၏အကြောင်းဖြစ်သောအရိယသစ္စာဝရိယသစ္စာမိ၏ဤဒီဤသို့မိမယငါဖယားသည်ပုဂေဖယားဖြစ်သည်မှရှေး၌အနန္တုတ္တတေသူမကြသဘူးကုံသောဓမ္မိတုသစ္စာတရားတို့၌ဆေကုံသမုဒယသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရီချင်းရှားဖြစ်၏ဉာဏ်နှင့်သမုဒယသစ္စာကိုသိခြင်းသည်ပညာတရားကိုအာခြင်းတဝါအချင်းရာအာခြင်းကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍဟု၍သုံးပါရူပတဏ္ဏတရတဏ္ဏကန္နတဏ္ဏရသတဏ္ဏဖုဒ္ဓဘာတဏ္ဏဓမ္မတဏ္ဏဝိအာယုံအာဖြင့်18ပါးဣဇဒဗိဒ္ဓသံဃံအာဖြင့်36ပါးအတိတ်အနာဂတ်ပစ္စုပ္ပန်ကာလ3ပါးအာဖြင့်108ပါးရှိ၏ဟုအပြာအာဖြင့်သိခြင်းသည်ဝိဇာလမှုရသစ္စာကိုထိုးထွင်း၍သိခြင်းသည်အလောကောသမှုရသစ္စာကိုဖုံးလွှမ်းတတ်သောမောဟရီဟူသောမိုက်တိုက်ကိုဖြည့်စည်ကြသောပညာအယောင်အရင်းသည်ဥဒါပါရီထင်ရှားဖြစ်၏ဒေကွေယံတို့တံခောပဏိတံဒုက္ခသမုဒယအရိယသစ္စံထိုဒုက္ခ၏အကြောင်းဖြစ်သောအရိယသစ္စာကိုပဟတဗံဒိဋ္ဌိဝိသိကိစ္စတံပြုတ်ကိုသောတာပတ္တိမဲ့ဖြင့်ကာမရာဂကိုအနာဂါမိမဲ့ဖြင့်ရူပယာကအရူပယာကကိုအထက်တက်မဲ့ဖြင့်ပယ်ရ၏
ဣတိသောမင်းများငါဖယားသည်ဘုရေဖယားဖြစ်စီမှာရှိ၌အနန္တတုတေသူမကြသူကုန်တော်ဓမ္မီသူသစ္စာတရားတို့၌စေကုံသမုဒ္ဒယသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဘိကဝေယံတို့တံခောပဏိတံဒုက္ခသမုဒ္ဒယအရိယသစ္စာထိုဒုက္ခ၏အကြောင်းဖြစ်သောအရိယသစ္စာကိုပဟိနံမလေးပါးဖြင့်အတွင်မဲ့ပဲ့အပ်၏ဣတိလိုမေမယငါဖယားသည်ပုဂေဖယားဖြစ်သည်မှာရှိ၌အနနုတုတေသူမကြသူကုန်သောဓမ္မီသူသစ္စာတရားတို့၌စေကုံသမုဒ္ဒယသစ္စာကိုမြင်နံသောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဘိကဝေယံတို့ဣဒံဣနိဗ္ဗာန်သည်ဒုက္ခနိရောဓံဒုက္ခ၏ချုပ်ရာဖြစ်သောအရိယာသစ္စာအရိယာသစ္စာမြည်ဣတိသောမေမယငါဖယားသည်ပုဂေဖယားဖြစ်သည်မှာရှိ၌အနနုတုတေသူမကြသူကုန်သောဓမ္မီသူသစ္စာတရားတို့၌စေကုံနိရောဓသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဉာဏ်နံနိရောဓသစ္စာကိုသိတတ်သောဉာဏ်သည်ပညာတရားကိုအပြင်တပါသဥပါလိတေတာအနုပါလိတေတာအချင်းနှစ်ပါးသုံးညတအာနိမိတ်တအပနိဟိတအချင်းသုံးပါးရှိ၏ဟုအပြားအချင်းသိခြင်းသည်ဝေဇာနိရောဓသစ္စာကိုထိုးရင်း၍သိခြင်းသည်အလောကောနိရောဓသစ္စာကိုဖုံးလွှမ်းတတ်သောမောဟသည်ဟုသောအမိုက်တိုက်ကိုဖြည့်ဆည်းတတ်သောပညာအယောင်အရင်းသည်ဥဒါပါရီထင်ရှားဖြစ်၏ဒိခွေယံတို့တံခောပဏိတံဒုက္ခနိရောဓံအရိယသစ္စံထိုဒုက္ခ၏ချုပ်ရာဖြစ်သောအရိယသစ္စာကိုသစ္စိကာတဗံမညာဖောညာပိစ္ဆဝကနာညာတို့ဖြင့်မျက်မှောက်ပြုအပ်၏ဣတိသောမေမယငါဖယားသည်ပုဂေဖယားဖြစ်သည်မှာရှိ၌အနနုတုတေသူမကြသဘုကုံသောဓမ္မေသူသစ္စာတရားတို့၌စေကုံနိရောဓသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဒိဋ္ဌဝေယံတို့တံခောပဏိတံဒုက္ခနိရောဓံအရိယသစ္စံထိုဒုက္ခ၏ချုပ်ရာဖြစ်သောအရိယသစ္စာကိုသစ္စိကတံမေညာဖောညာပိစ္ဆဝကနာညာတို့ဖြင့်မျက်မှောက်ပြုအပ်၏ဣတိသောမေမယငါဖယားသည်ဘုဘေဖျားဖြစ်ဒီမှာရှိ၌အနန္တတုတေသူမကြသဘုကုံသောဓမ္မိတုသစ္စာတရားတို့၌စကုံနိရောဓသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဘိက္ခေယံတို့ဣဒံဤမကေရှိပါသည်ဒုက္ခနိရောဓဂามိနိပရိပဒာဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယသစ္စာအရိယသစ္စာမိဣတိသောမေမယငါဖယားသည်ပုဂေဖယားဖြစ်သည်မှာရှိ၌အနနုတုတေသူမကြသဘုကုံသောဓမ္မိတုသစ္စာတရားတို့၌စက်ခုံမကသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရီထင်ရှားဖြစ်၏ဉာဏ်နမကသစ္စာကိုသိတတ်သောဉာဏ်သည်ပညာသမာဓိဋ္ဌိစသည်ဝပြအားဖြင့်သိခြင်းသည်ဝိဇာမဂ္ဂသစ္စာကိုထိုးတွင်၍သိခြင်းသည်အလောကောမဂ္ဂသစ္စာကိုဖုံးလွှမ်းတတ်သောမောဟသည်ဟူသောအမိုက်တိုက်ကိုဖြည့်ဆည်းတတ်သောပညာအယောင်အလင်းသည်ဥရာပါရီထင်ရှားဖြစ်၏ဘိက္ခဝေယံတို့တံခောပဏိတံဒုက္ခနိရောဓဂามိနိပရိပဒအရိယသစ္စာထိုဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယသစ္စာကိုဘာဝိတဗံဘွားစီအပ်ဤဣတိသောမိမယငါဖယားသည်ပုဂေဖယားဖြစ်ဒီမှာရှိ၌အနနုတုတေသူမကြသဘုကုံသောဓမ္မိတုသစ္စာတရားတို့၌စကုံမကသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဘိကဝေယံတို့တံခောပဏိတံဒုက္ခနိရောဓဂามိနိပရိပဒအရိယသစ္စံသောဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယသစ္စာကိုဗာဝိတံပွားစီအပ်၏ဣတိသောမေမယငါဖယားသည်ပုဂေဖယားဖြစ်ဒီမှာရှိ၌အနနုတုတေသူမကြသဘုကုံသောဓမ္မိတုသစ္စာတရားတို့၌စက်ခုံမကသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရီထင်ရှားဖြစ်၏ဘိကဝေယံတို့
ยาวะกิเวสยัตถากังกาลังอจิญญะลอกโกกาละปะลุงอิเมตุสุรุทุริยะติเสตุอิทิสสา4บารุ၌เอวังอีโตติปริโวตังทิสสาญังกฤษาญังกตัญญังอาภิญ3บาก็อัญชิโตดวาระตะการัง3บา4นี้ชื่อ12บาก็ฉิญญาชิโตยัตถาภูตังห่มมา၌จิตโตญาณะตะมะนังอัญญินติမေင္းအာသူဝိသုဒ္ဓအလွန်တန်ရှင်းကြည်နေစင်ကြသည်နာအဟောတိမဖြစ်သည်ဘိက္ခဝေယံတို့ဒါဝတရကံကာလံထိုညာမြင်မစင်ကြသည်တရားကာလပတ်လုံးအဟံငါဘုရားကြီးသရေဝကေကာမောဇာနတ်ပြီးငါရနှင့်တကွသောသမရကေဝတဝရိနတ်ပြီးနှင့်တကွသောသဗ္ဗမကေဓမ္မပြီးနှင့်တကွသောလောကေဩဃတလောက၌သဗ္ဗမနဓမ္မနိယယဟံပုံနာနှင့်တကွသောသတ္တိဝါမနုဿယသမုဒိနာတိဟုသောမင်းကျွင်းတော်လူနှင့်တကွသောပဇာယသတ္တလောက၌အနုတ္တရာတုမရှိသောသမ္မာသမ္ဗောဓေယထာတမေညာတပိညတညာကိုအဘိတံဗုဒ္ဓောတိထိုးတွင်၍တိပိဟု၍နေဝပင်စင်ညာသိဝံခံတော်မမူသည်ဘိက္ခူယံနုယတောသခောယရာကာလီအချင်းခ၌ကာဣမေတုစတုသူရိယပစ္စေတုဤသစ္စာ၄ပါးတို့၌ဧမုံဤသို့တိပ္ပိဝတံသစ္စာညာကိစ္စညာကတညာအပြင်၃ပါးသောအပြောင်းရှိသောဒွါရတကာရံ၃ပါးလေးပြီး12ပါးသောအခြင်းအရာရှိသောယတ္ထဘူတံဟုံမနိုင်ဖြစ်သောညာနာတက္ကနာညာအမြင်သည်မေင္းအာသူဝိသုဒ္ဓံအလွန်တန်ရှင်းကြည်လင်စင်ကြသည်အဟောတိဖြစ်ဘိက္ခူယံတို့အထာတ္တမိကလင်ထိုညာမြင်စင်ကြဲစွာဖြစ်သောခန္ဓာ၌အဟံငါဘုရားသည်သရေဝကေကာမောဇာနတ်ပြီးငါရနှင့်တကွသောသမာရကေဝတ္တဝရိနတ်ပြီးနှင့်တကွသောသဗ္ဗမကေဓမ္မပြီးနှင့်တကွသောလောကေဩဃတလောက၌သတ္တမနဓမ္မနိယယဟံပုံနာနှင့်တကွသောသဒေဝမနုဿယသမုဒိနာတိဟုသောမင်းကျွင်းတော်လူနှင့်တကွသောပဇာယသတ္တလောက၌အနုတ္တရံအတုမရှိသောသမ္မာသမ္ဗောဓိအသတမေညာသဗ္ဗညုတညာကိုအဘိသံဗုဒ္ဓောတိထိုးတွင်၍တည်ပြီဟုပစ္စင်ညာသိဉ္ဝံခံတော်မူ၏မေင္းအာညာနိစ္စပန္နတတနာပစ္စဝခဏညာအမြင်သည်ဥဒ္ဓပါရိထင်ရှားဖြစ်ပြီမေင္းယဝိမုတ်တိအထတဖို့ညာကိုအဘုဘဆန်းကျင်မဲ့တရားတို့ဒီမဖြစ်စီအားအယံဤကိုဤတည်းအန္တိမအဆုံးဆုံးဖြစ်သောဇာတိအဖြစ်သည်ဤဓာဏီယခုခံ၌ပုဏ္ဏဘဝတဖန်ဘဝစဉ်၌ဖြစ်ခြင်းသည်နတ်တိမရှိသည်ဤတိညာနတ္တနာဤသို့သောပစ္စဝကနာညာအမြင်သည်ဥရပါရိခင်ရှားဖြစ်ပြီဘဂဝါမြတ်စွာဘုရားသည်ဤဓာဝဇဏဤတွေမေဘိက္ခဝေသာသောစကားတော်ကိုအဝေါ်စာမိန်တော်မူ၏ပင်စားဝကေယပင်စွဲပြမည်ရှိကုန်သောဘေကူယံတို့သည်အတမနာနှစ်လိုဝမ်းမြောက်ကုန်ပြီဖြစ်၍ဘဂဝါတော်မြတ်စွာဘုရား၏ပါဠိတန်ဟောတော်မူသောတရားတော်ကိုအဘိနန္ဒုံသာဓုသာဓုဟုယိုသည်စွာဥဖြင့်ခံကုန်၏ဣမသမိသာပနဝေယကနသမိန်ဤဂါထမပဲသက်သက်သောအမိဖြစ်ဖြစ်သောပြာကတိုင်းကိုပညာမာနီဟောတော်မူအပ်သည်ရှိသောအာရမတော်ရှိသောသက်တော်ရှိသောကုဋေညတာကုဋေညထေအားဝိရဇံအဘဲသို့လာစီရသောယာကဆရှိသောမြူမကင်းသောဝိတမလံအကျွင်းမရှိဒိဋ္ဌိဝိစီကိစ္စကိုပယ်ရခြင်းကင်းသောအငြိကျေးရှိသောဓမ္မစကုံတစ္ဆာလေးပါးကိုမြင်နာသောသောတပတိမညံဒီဟူသောမျက်စီသည်ဥဒ္ဓပါရိထင်ရှားဖြစ်၏ယံကိစီအလုံးစုံသောတေဘုမကတရားသည်သမုဒယဓမ္မံဖြစ်ခြင်းသဘောရှိ၏တံတဗ္ဗံထိုးဖြစ်ခြင်းသဘောရှိသောတရားဟုသမျှသည်និရောဓဓမ္မံချုပ်ခြင်းသဘောရှိဣတိဤသို့ဥဒ္ဓပါရိထင်ရှားဖြစ်၏ဘဂဝါတံမြတ်စွာဘုရားသည်ဓမ္မစကေဓမ္မစကြတရားတော်ကိုပုတိတေသပါဏဟောတော်မူအပ်သည်ရှိတော်ကဘုမာဒေဝဘုမဇောနတ်တို့သည်
Tadang kong yi bido tango anuk da wedong Tabiay ne chwe cho gong yi Keng nuk da wedong abedo chwe cho cha gong ani Bhagawa dam nyaswa bhyadi bhadi ya bhadi bhi nai Idi parane idi parana amisi do Migarai migarahung to nai Loka dami loka nai kinasi tamari na wa ตะซงเตียวก็ยามดีละกองกินาสีญามณีนาวะตะซงเตียวก็ปุญนาดีละกองกินาสีเจวีนาวะตะซงเตียวก็นาดีละกองกินาสีมารีนาวะตะซงเตียวก็มารีละกองกินาสีภัมมุนาวะตะซงเตียวก็ปะมาดีละกองอัปริวุตติยังมะตามิไนมโหไนก็อนุตตรังตุมสีซออิตันธรรมสกันโทธรรมสัจจะเตียรอโก โพธิตังหอรอมุอาภีอิติโตนุตตาเวทุงตะไหร่เนจ่วยจ่อกงอิภูมานันเทวานังภูมิสุนัตโตอิตะรังก้องยิเปโตตังโกตุตตวาจากงล้วยตะตุมหาราธิกาเทวาสรุมารีนัตโตอิตะรังก้องยิเปโตตังโกอนุกาเวทุงตะสินจ่วยจ่อกงอิตะตุมหาราธิกานันเทวานังสตุมารีนัตโตอิตะรังก้องยิเปโตตังโกตุตตวาจากงล้วย ดาวริณาเทวดาวริณานัตถุติยามาเทวายามานาตุติตุฏฐิตาเทวตุฏฐิตานัตถุติเนมานาติเทวเนมานีนัตถุติปรณิมิตาวุฒาวุฒิเทวปรณิมิตาวุฒาวุฒินัตถุติธรรมกายิกาธรรมปิณัยจิตุงโกเทวะปัมมารุติตะรังก้องยิเปโตตังโกอนุตตาเวทุงตะสินจ่วยจ่อกงอิ กิณุตตาเวทุงอเปโตจ่วยจ่อจากงณีภะคะวะตัญญัสสะพะยาติกาณติยัมภาติปิไนอิติปะระณีอิติปะระณะอมิสิโตมิกะทายิมิกะราหุตอไนโลกะละเมนโลกะไนกิณติตะสงเตี่ยวโตตะมะณีนะวะยะหะนิละกองปะมะณีนะวะปุญนาติละกองมารีนะวะมันนิละกองปะมุนาวะปะมาติละกองอัปริวุตติยัมมะตามิไนมโหไนโต อนุตตรอตุมสีโตเอตันธรรมสกันโทธรรมสัจจะเตียรอโกโวฏิตังหอรอมุอาติอิติโตนุตตาเวทุงตะไหร่เนจ่วยจ่อกงอิเตนะขณีนาโทขณะภิญเตนะลีนาโทละยะภิญเตนะมุหุเตนะโทมุหุภิญยาวะปะมาโลกะอะเถอะกะณิฏฐาปะมะติไตอังตะโจโจโตอะตังติอะภุเกสะตีหน่ายเวตะอิ อเยสันดันตาตหาติโลกธาตุอีตะลังโตโลกราสัจจวะลาทีนี้นังกัมปิไตเวไตเวลุฏีนามกัมปิไตเวไตเวลุฏีนามปเวรีโทมาอีมาเอยิงเกตุลุฏีอัปมาโนอไตชีมสีสีตออุลาโรปัญโยตออวะโตสะเจตนาญัญญ่องจิตตออะยองลินทีนี้โลกิโลกะไนเทวานันนัปปมารุอิ เทวานุภาวนนัยมารุอิอานุภาวโกอติกัมมะตาลุญฤปาตุรโหติชินชาสิอิอัฏฐขอโทขันในพระบวรเมษวะพะยาติอุรานังวามยอกโตสกะโกอุรานีติตะลองไดตาจาติอองเมษุรอมุอิเกยอุรานีติอะเปโตเมษุรอมุตะนีบออุยะหันโนกุนติญโญกุนติญญาติวะตะสินสิ อิญญาติติสสาลีบาโกติลีติบออุยะหังโนกุนติญโญกุนติญญาติวะตะสินสิอิญญาติติสสาลีบาโกติลีติอิติอิโตอุรานีติเมสุรอมุอิอิติอิติเอวะอิโตอุรังจุรอมุโตจองกาลยังอายะตมะโตกุนติญญะตะอะสิงกุนติญญะอาอิญญาติกุนติญโญเทวะอิญญาติกุนติญญะหุเวตาลิง อิรานามังอิยมิติอโหติภิอิอัฏฐาโกโทตောตัปปะภิภิโตขะไนอายะตมะอัญญาติกุณฑิญโญอะสิงอัญญาติกุณฑิญะติทิฏฐาธรรมโมมิยะปิโตติสสะเตยาสิริภิเวปัตตะธรรมโมยะวะปิโตติสสะเตยาสิริภิเว ปริยอกันละธรรมญัญภิตะวินอะปิโตติสสะเตยาสิริภิเวไตนะวิสิเกโสกุหมยอกปิโตติสสะ 6 ปาโตยุมมายิน
ရှစ်ပါးသောယုံမာယံရှိသည်ဖြစ်၏ဝိကတကထံကထောသို့လောသို့လောတွတ်တော်ယုံမာယံကင်းပြီးဖြစ်၏သတုသာလနေမြတ်စွာဘုရားသာသနာတော်၌ဝေသရိစ္ဆပတ်တော်ရဲ့ရင်ကြီးတို့ရောက်သည်ဖြစ်၏အပရပစ္စယကိုယ်တိုင်းမျက်မှောက်သိမြင်အပ်သောကြောင့်သူတော်ဘာတို့အားယုံကြည်ခြင်းမဖြစ်မူ၍ဘဂဝန္တမြတ်စွာဘုရားကိုဣတံဝေသနံဤသို့သောစကားကိုအောစာလျောက်၏ကိဉ္ဝစာပဲသို့လျောက်သနီဗန္နေရှင်မယအဟံကျန်ထုတ်သည်ဘဂဝါတော်မြတ်စွာဘုရား၏တဏိကေအထံတော်၌ဗပ္ပိဇံရှင်ဤအဖြစ်ကိုလဘေယံရရင်ပါ၏ဥပတံမရာပြင်စင်းအဖြစ်ကိုလဘေယံရခြင်းပါ၏ဣတိဤသို့အဝောစာလျောက်၏ဘိက္ခုယံအိလာလေဓမ္မောတရားတော်ကိုသက်ခတ်တော်ကောင်းစွာငါဟောအပ်ပြီးဒုက္ခလဝဆင်းရဲ့ဤအန္တကိယယအဆုံးကိုပြုခြင်းဟာသမ္မာကောင်းစွာဗြဟ္မစရိယံအထက်မဲ့သုံးပါးတည်းဟူသောမြတ်သောကျင့်ကိုစရကျင့်လောဣတိဤသို့ဘဂဝါမြတ်စွာဘုရားသည်အဝောစာမိန့်တော်မူ၏တလအာယသမတော်ထိုအရှင်အညာတိကွဋ္ဌညအာလာဝဥပသံဃာထိုအိဘိက္ခုပြင်စင်အဖြစ်ဒီသာလျင်အဟောတိဖြစ်၏ဓမ္မစကပုဏ္ဏလုတ်တံဓမ္မစကပုဏ္ဏသုတ်တိနေတိတံအတိသို့ရောက်၏သာသာ